အားလုံးပဲမင်္ဂလာပါရှင် Calculation Exercise ကိုသင်ကြားလုပ်ပြီးမှ Microsoft Excel ထဲမှာဇယားတွေကိုဘယ်လိုဆွဲရလဲ Voucher Design တွေကိုဘယ်လိုဖန်တီးရလဲဆိုတာကို Lesson 8သင်ခန်းစာမှာသင်ကြားပေးမှာပဲဖြစ်ပါတယ်ပြီးခဲ့တဲ့ Exercise တုန်းကဆိုရင်စာရင်းလေးတွေဖြည့်ထားတာရှိပါတယ်ဒီစာရင်းထဲမှာဆိုရင်စာရင်းအပြင်ကို Line လေးတွေထည့်ထားပါတယ်ဒီလို Line ထည့်ထားတာကိုဘောရာထည့်တယ်လို့ခေါ်ပါတယ် Microsoft Excel မှာမြင်နေရတဲ့ line ရလေးတွေ printer ထုတ်ရင်မပါပါဘူးကိုက table အနေနဲ့မြင်ချင်တယ်ဆိုရင်တော့ဘောရာလေးတွေကိုဖန်တီးပြီးတော့ထည့်ပေးရမှာပဲဖြစ်ပါတယ်ဘောရာထည့်ဖို့အတွက်ဘောရာဖန်တီးချင်တဲ့အပိုင်းကို selection မှတ်ပြီးတော့ကိုလိုချင်တဲ့နေရာလေးတွေကိုရွေးပြီးထည့်လို့ရပါတယ်အခုဆိုရင်ထည့်ထားပြီးသားရှိတာဖြစ်တဲ့အတွက်ဒီဘောရာတွေကိုအရင်ဆုံးဖြုတ်ချင်ပါတယ် selection မှတ်လိုက်ပါကိုဖြုတ်မဲ့တိုင်းတာကို selection မှတ်ပြီးသွားပြီးဆိုရင်တော့home တက်ထဲက phone group ရှိပါတယ်အဲ့ဒီ phone group မှာဒီရုပ်ပုံလေးကို pointer ထောက်မယ်ဆိုရင်တော့ border လို့ပြပေးပါတယ်အဲ့ဒီ border ရုပ်ပုံလေးထဲမှာဖြုတ်လို့ရပါတယ်ဒီအောက်ဘက်မှာဆိုရင်တော့တစ်ခုချင်းစီတက်တဲ့ပုံလေးတွေရွေးထားပေးပါတယ် top border တို့ bottom border တို့ရွေးထားပါတယ် no border ကိုနှိမ့်လိုက်ပါ no border ဒီ line တွေအားလုံးကိုဖြုတ်လိုက်ခြင်းပဲဖြစ်ပါတယ်အခု line တွေတားခြင်းပါတယ် line ဖြုတ်လိုက်တဲ့အချိန်မှာ line တစ်ခုမှမရှိတော့ပါဘူးဒါလေးကိုတော့ဒီနည်းတိုင်းမသိတာဘူးဆိုရင်တော့ print preview ကြည့်လို့ရပါတယ် file ထဲကနေပြီးတော့ print ကိုနှိပ်ကြည့်လိုက်ပါဒီဘက်ချက်မှာမြင်နေရတဲ့နေရာလေးကိုတော့ print preview လို့ခေါ်ပါတယ်ပြန်ထွက်ရှင်တော့ hurry back များလေးကိုတစ်ချက်ပြန်နှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်တော့ပါ line မှာမပါနေပါဘူးဒီ line လေးကိုခုတက်ချင်နေဆိုရင် selection မှတ်ထားပါမှတ်လို့ပြီးသွားလို့ရှိရင်တော့ border ရုပ်ပုံထဲကအားလုံးတက်ချင်တာဖြစ်တဲ့အတွက် all border ကိုနှိပ်လို့ရပါတယ်အားလုံးလို့ပြောလိုက်တဲ့အကြောင်းရင်းဒီဇယားရဲ့အပေါ်ဘက် selection မှတ်ထားတဲ့အတိုင်းအတာမှာဆိုရင်အပေါ်ဘက် line ကိုလည်းတက်ချင်ပါတယ်ပတ်လည် line တက်ချင်ပါတယ်ပြီးရင်အတွင်းဘက်မှာ down light line တွေအလျား light line တွေအားလုံးတက်ချင်တာဖြစ်တဲ့အတွက် all ကိုရွေးလိုက်လို့ရပါတယ်နောက်ထပ်တစ်ခုကိုထပ်ပြီးတားပြပါမယ်Cell quantity ဇယားလေးကိုကြည့်လိုက်ပါဒီ Cell quantity ဇယားထဲမှာဆိုလို့ရှိရင်เนาะဇယားကွက်တစ်ခုလုံးမှာဆိုရင်ပတ်လည် line တွေပါပါတယ် down line line လေးတွေလည်းပါပါတယ်ဒါမဲ့အလျား line line လေးတွေကကြတော့ total quantity နဲ့ total amount မှာပဲပါပါတယ်ဒီပုံစံလေးကိုတားချင်ပါတယ်အဲ့လိုမျိုးဆိုရင်เนาะအရင်ဆုံး border တွေကိုအရင်ဆုံးဖြုတ်ချင်ပါတယ် no border ကိုနှိပ်လိုက်ပါစာရင်းတွေတွင်းပြီးသွားလို့ရှိရင်တော့ဒီစာရင်းလေးကိုဘော်ဒါတားချင်နေဆိုရင်ကိုတားချင်တဲ့အပိုင်းကို selection မှတ်ရပါတယ်ဒီအပိုင်းလေးကိုအရင်ဆုံးမှတ်ပါမယ်အခု selection မှတ်ထားတဲ့အတိုင်းအတာမှာဆိုလို့ရှိရင်ပတ်လည် line တွေတားချင်ပါတယ် down light line လေးတွေလည်းတားချင်ပါတယ်ပြီးရင်တော့အလယ် line တွေမထည့်ချင်ပါဘူးအဲ့လိုပုံစံလေးကိုတားချင်ပါတယ်အဲ့ဒါဆိုရင်တော့ phone group ထဲမှာ border dialog box ထဲကိုဝင်ချင်ပါတယ်အဲ့ထဲကနေပြီးတော့ more border ကိုနှိပ်လိုက်ပါဘောရာ dialog box လေးကြားလာပြီဆိုလို့ရှိရင်တော့အောက် line ကိုနှိမ့်လိုက်မယ်ဆိုရင်တော့ပတ်လည် line အလုံးတားပေးမှာဖြစ်ပါတယ်အကယ်၍ inside ကိုနှိမ့်လိုက်မယ်ဆိုရင်တော့အတွင်းဘက်မှာရှိသမျှအလျား line တွေရော down line တွေရောအလုံးကိုတားပေးသွားမှာပဲဖြစ်ပါတယ်အခုလိုချင်တာကအလျား line တွေမတားချင်ပါဘူး down line ပဲတားချင်တာဖြစ်တဲ့အတွက်ဒီရုပ်ပုံလေး preview ထဲကနေပြီးတော့အလယ်ရုပ်ပုံလေးကို click နှိပ်ပြီးတော့လဲရွေးလို့ရပါတယ်ဒါကတော့အလျား line လေးတွေပါဒါလေးကိုရွေးလိုက်ပြီဆိုရင်တော့ဇယားရဲ့ပတ်လည်နဲ့ down line အလယ် line လေးတွေကိုသူတားပေးမှာပဲဖြစ်ပါတယ် okay နှိပ်ကြည့်ပါဒါဆိုဇယားကွက်မှာ down line တွေရောဘေးပတ်လည် line တွေရောတားပေးသွားတာတွေ့ရပါမယ်အဲ့လိုမျိုးပဲ total quantity နဲ့ total amount ကိုလည်းတားချင်ပါတယ် selection မှတ်ထားပါအခု selection မှတ်ထားတဲ့နှစ်တန်းမှာကြတော့အကုန်လုံးကိုတားချင်ပါတယ်ပတ်လည် line တွေရောအတွင်းဘက် line မှာဆိုရင် down line တွေရောအလျား line တွေရောတားချင်ပါတယ်ဒါ hollow box တဲ့မဝင်ချင်ဘူးဆိုရင်တော့ border ရုပ်ပုံထဲကနေပြီးတော့ all border ကိုနှိပ်ပြီးတော့လဲအသုံးပြုလို့ရပါတယ်။ပြီးရင်တော့ selection ဖြုတ်လိုက်ပါ။ဒါဆိုရင်တော့ပထမအရင်တော့ selection line လေးတွေတားခဲ့တဲ့အတိုင်းပဲ border လေးတွေကိုထည့်ပေးသွားတာတွေ့ရပါမယ်။ line တားရဲ့ပုံစံလေးသိပြီးဆိုရင်တော့ voucher ဇယားလေးရိုက်တဲ့ပုံစံလေးကိုဆက်ပြီးတော့လေ့လာကြည့်ရအောင်။အခုသင်ကြားပေးမယ့် voucher design ပုံစံကတော့ဒီဘက်ခြံမှာရိုက်ထားပေးတဲ့ design ပုံစံလေးကိုအားလုံးတူတူပဲလာရရမှာဖြစ်ပါတယ်
ဒီ design လေးကိုဆွဲတဲ့အခါမှာအရင်ဆုံး data တွေကိုရိုက်ထည့်ပါမယ်။ရိုက်ထည့်ပြီးတော့မှဒါကိုလိုအပ်တဲ့နေရာတွေကိုပြင်ပြီးတော့ border တွေကိုထည့်ပါမယ်။တချို့တွေကတော့ border တွေအရင်တားပြီးတော့မှကိုလိုအပ်တဲ့နေရာတွေမှာ data တွေကိုနောက်မှလိုက်သွင်းပါရဲ။စိုက်တဲ့နေကိုအသုံးပြုနိုင်ပါတယ်။ပထမဦးဆုံးအနေနဲ့ဘောက်ချာနဲ့သက်ဆိုင်တဲ့ခေါင်းစဉ်လေးကိုရိုက်ချင်ပါတယ်။သင်တန်းနဲ့ပဲရိုက်ထည့်လိုက်ပါမယ်။ MM Computer Training ကိုပထမအဆုံးကွက်မှာပဲရိုက်ထည့်လိုက်ပါမယ်။ပြီးလို့ရှိရင်တော့ Enter နှိပ်လိုက်ပါ။ Address လေးကိုရိုက်ထည့်လိုက်ပါ။ရိုက်လို့ပြီးသွားလို့ရှိရင်တော့တချောင်းကျော်ပြီးတော့ Name နဲ့ Address ကိုရိုက်ထည့်ပါမယ်။ဒီဘက် Channel လေးကိုကြည့်ပြီးတော့ရိုက်ထည့်ခြင်းပဲဖြစ်ပါတယ်။ Name နဲ့ Address နဲ့ရိုက်ပြီးပြီဆိုရင်တော့ Name နဲ့တန်းထဲမှာ Date ဆိုတာလေးရှိပါတယ်။အဲ့ဒီ date ကကြတော့ဘယ်နှ column မြောက်မှာရေးထားတာလဲဆိုတော့ name ကနေစကြည့်မယ်ဆိုရင်3 column မြောက်မှာရေးထားပါတယ်။အောက်ဘက်မှာပေးထားတဲ့ဇာတ်လေးကိုကြည့်ပြီးတော့လေဒီ date ရက်နဲ့ voucher number ရိုက်ထည့်ထားတဲ့နေရာကိုကြည့်လို့ရပါတယ်။ဒါဆိုရင်တော့ name ပြီးသွားရင်2 column 3 column နေရာမှာ date ရိုက်ထည့်လိုက်ပါ။ enter တစ်ချက်နဲ့ပြီးတော့ voucher number ကိုရိုက်ထည့်လိုက်ပါ။တချောင်းလေးချပြီးတော့item number discretion quantity unit price amount ကို tab လေးတွေတွန်းပြီးတော့ရိုက်ထည့်သွားပါဒီတန်းလေးကိုရိုက်ထည့်တဲ့ခါကျရင်ဇရားစားရိုက်ပြီးဖြစ်တဲ့အတွက်ကိုချဲ့ရမယ့်အကွက်တွေကိုတခါတည်းချဲ့သွားလို့ရပါတယ် column ဆယ်ဒီမှာတင်ပြီးတော့တခါတည်းချဲ့သွားလို့ရပါတယ် discretion အကွက်ဒီပုံမှန်တိုင်းဆိုရင်တော့ကျင်းနေပါတယ်ဒါလေးကိုဖိပြီးတော့ဆွဲချဲလိုက်လို့ရပါတယ်ပြီးရင်တော့သူ့ရဲ့အောက်ဘက်မှာ data တွေရိုက်ဖို့အတွက်ပစ္စည်းရောင်းတဲ့ခါကျရင်စည်ရင်းတွေဖြည့်တဲ့ခါကျရင်ဆယ်ချောင်းစာနေရာခြံထားပါတယ်ခြံလို့ပြီးသွားလို့ရှိရင်တော့နောက်ထပ်တစ်ခုကသူရိုက်ထားတဲ့ပုံစံလေးကိုကြည့်ရအောင်ဒီဘက်ခြံမှာသူရိုက်ထားပေးတာကတော့ discount total advance balance အဲ့ဒါလေးကိုတော့ unit price နဲ့တန်းထဲနဲ့ရိုက်ထားပါတယ်ဆယ်ချောင်းခြံလို့ပြီးသွားရင်တော့ discount ရဲ့ total ရဲ့ advance ရဲ့ balance ရဲ့ကိုတကွက်ချင်းစီ enter နှိပ်ပြီးရိုက်သွားပါဒီလေးချောင်းရိုက်ပြီးပြီဆိုရင်တော့ advance နဲ့တန်းထဲထဲမှာအရှိတ်ဘက်မှာ notes လို့ရိုက်ထားပါတယ်။အဲဒါကြောင့် advance နဲ့တန်းထဲထဲမှာ notes ကိုရိုက်ထည့်လိုက်ပါမယ်။အောက်ဘက်ကိုထပ်ကြည့်သွားပါ။ဒီအောက်ဆုံးမှာ cashier ရေးထားပါတယ်။ cashier ကိုတော့ကိုယ့်ဘက်ကိုကြည့်ပြီးတော့နှစ်ချောင်းသုံးချောင်းခြံပြီးတော့ cashier လို့ရိုက်ထည့်လိုက်လို့ရပါတယ်။ကိုယ်ဘယ်နေရာမှာထားချင်လဲထားချင်တဲ့နေရာမှာရိုက်ထည့်နိုင်ပါတယ်။ဟုတ်ပါပြီ data တွေသွင်းလို့ပြီးသွားပြီဆိုရင်တော့ပထမဦးဆုံးစာလေးတွေကို adjust လိုက်လို့ရအောင်အပေါ်ဆုံးမှာပေးထားတဲ့ MM computer training ဒီစာရင်းတစ်ခုလုံးရဲ့အလဲကိုပို့ချင်ပါတယ်အဲဒါကြောင့်စာရင်းတိုင်းဒါဒီ column A ကနေ EC စုံတာဖြစ်တဲ့အတွက် column A1 ကနေပြီးတော့ E1 ထိကို selection မှားလိုက်ပါ match and center ကိုနှိမ့်လိုက်ပါအလဲရောက်သွားတာတွေ့ရပါမယ် number ကနေစပြီးတော့လဲA2 ကနေစပြီးတော့လဲ E2 ကို selection မှတ်ပါ Martian Center ကိုနှိမ့်လိုက်ပါနှစ်တန်းလုံးကိုတစ်ခါရဲ့ selection မှတ်ပြီးပြင်မယ်ဆိုရင်တော့ပြင်လို့မရပါဘူးစာသည်တစ်ခုထပ်ပို့ပြီးရှိရဆိုရင်တော့ match လုပ်လို့မရပါဘူးအဲဒါကြောင့်တန်းတန်းချင်းစီကို selection မှတ်ပြီးတော့မှ Martian Center ကိုနှိမ့်ရပါမယ်ပြီးရင်တော့နောက်တန်းထဲမှာ name နဲ့ address ကတော့ပုံမှန်နေရာမှာပဲရှိနေတာဖြစ်တဲ့အတွက်ပြင်စရာမလိုပါဘူးဒိန်းနဲ့ voucher number ကိုကြည့်ရအောင်ဒိန်းနဲ့ voucher number ဒီအညာညီနေပါတယ်အဲ့ဒါကြောင့်ဒီနှစ်ကွက်ကို selection မှတ်ပြီးတော့ alignment group ထဲမှာ align right ရုပ်ပုံလေးကိုနှိပ်လိုက်ပါညာညီနေတာတွေ့ရပါမယ်ပြီးရင်တော့ item number နဲ့ amount ကို selection မှတ်ပေးပါ center လေးကိုနှိပ်လိုက်ပါနိုင်လို့ပြီးသွားရင်တော့အောက်ဘက်ကိုဆက်ကြည့်ပါ discount ကနေစပြီးရော balance ထည်ပြီးညာညီနေပါတယ် selection မှတ်ထားပါ align right ကိုနှိမ့်လိုက်ပါဒီလေမှာရိုက်ဖိမဲ့ data တွေအတွက်ကိုလည်းတခါတည်း alignment ပြင်ထားလို့ရပါတယ် selection မှတ်ပြီးတော့ number တွေကို center ညီချင်နေဆိုရင်တော့ center ရုပ်ပုံလေးနှိမ့်လို့ရပါတယ် discretion တွေကို left ညီချင်တော့ left ကိုနှိမ့်ထားလို့ရပါတယ် quantity unit price amount ကတော့ကိန်းဂဏန်းနေဖြစ်တဲ့အတွက်သူ့ဘာသာသူညာညီအောင်ပြထားမှာပါကိုကြိုက်သလို adjust ညီလို့ရပါတယ် data ပြင်ပြီးသွားပြီဆိုရင်တော့ border line လေးတွေတားတာကိုပြောပြပါမယ်အခု border line တားချင်တဲ့ပုံစံက item number ကနေ amount ထိကိုတားချင်ပါတယ်။ဒါလေးကို print preview အရင်ကြည့်ရအောင်။ file ကိုနှိပ်လိုက်ပါ print ကိုနှိပ်ကြည့်ပါ။အခုမြင်နေရတဲ့မြင်ကွင်းကို print preview လို့ခေါ်ပါတယ်။ printer ထုတ်တဲ့ခါကျရင်မြင်ရတဲ့ view ပါ။
ဒီ print preview မှာ line တွေတစ်ခုမှပါမှာမဟုတ်ပါဘူး Microsoft Excel ထဲမှာပေးထားတဲ့ line လေးတွေ active မဖြစ်နေပါဘူးအဲဒါကြောင့် line လေးတွေကိုဇယားကွက်အနေနဲ့လိုချင်ရင်တော့ border ကိုထည့်ပြီးအသုံးပြုရမှာဖြစ်ပါတယ် back တစ်ချက်ပြန်နှိပ်လိုက်ပါနှိပ်လို့ပြီးသွားလို့ရှိရင်တော့ဒါလေးတွေကိုပေါ်လာထည့်ခြင်းပါတယ် item number နဲ့ amount ချီကိုအရင် selection မှတ်လိုက်ပါမယ် phone group ထဲကနေပြီးတော့ပေါ်လာကိုနှိပ်လိုက်ပါအဲ့ထဲက more ပေါ်လာ dialog box ကိုခေါ်တင်လိုက်ပါ selection မှတ်ထားတဲ့အတိုင်းတာမှာပတ်လည်လိုင်းတွေအားလုံးတားပါမယ် outline ကိုနှိပ်ပေးပါပြီး inside ကိုနှိပ်လိုက်ပါအဲ့ဒါဆိုရင်တော့အခုမှတ်ထားတာတကွက်ပဲဖြစ်တဲ့အတွက်သူ့ရဲ့ဘေးပတ်လဲတွေရောအလဲမှာရှိနေတဲ့ဒီ line လေးတွေကိုပါသူသားသွားပေးတာတွေ့ရပါမယ်ဒါလေးကတော့ preview ပါ okay နှိပ်ကြည့်ပါဒီနေရာလေးတော့အဆင်ပြေသွားပါပြီနောက်အောက်ဘက်က data တွေကိုတားချင်ပါတယ်ဒီအောက်ဘက်ကပုံစံလေးကိုအရင်သွားကြည့်ရအောင်သူသားထားတဲ့ပုံစံကတော့ဒီအဆုံးထိကိုမှတ်ဆရာမလိုပါဘူးအဆုံးထိကပုံစံချင်းမတူပါဘူးဒီတကွက်စာကိုအရင်မှတ်ပေးရပါမယ်အဲ့ဒါကြောင့်ဒီဘက်ချန်ကိုလာပါဘော်ရာတက်လို့တဲ့အတိုင်းတာကိုဆက်လက်လုပ်ပါလုပ်ပြီးသွားရင်တော့ဘယ်နေရာတွေတားချင်လဲအရင်စဉ်းစားကြည့်ရအောင်သူ့ရဲ့ပတ်လဲဆလရှင်မှတ်ထားတဲ့ပတ်လဲကိုလိုင်းထည့်ပါမယ်ပြီးရင်တော့အလဲလိုင်းတွေရှိလားကြည့်ပါအလဲဒေါင်လိုက်လိုင်းတွေရှိပါတယ်ဒေါင်လိုက်လိုင်းတွေကိုလိုင်းထည့်ပါမယ်ဒါမဲ့အလဲမှာအလျားလိုက်လိုင်းတွေကိုတော့လိုင်းမထည့်ထားပါဘူးအဲ့ဒါကြောင့်dialog box ထဲကိုပြန်ဝင်လိုက်ပါ dialog box ကိုဒီကနေမဝင်ချင်ဘူးဆိုရင်တော့ font နဲ့ alignment နဲ့ number dialog box တွေကနေပြီးတော့ border ကိုခေါ်တင်လို့လည်းရပါတယ် alignment ကနေခေါ်တင်ပြပါမယ် alignment dialog box ကိုနှိပ်လိုက်ပါ home tab ထဲမှာပါဝင်တဲ့ဒီ group တစ်ခုချင်းစီသည် dialog box တစ်ခုထဲမှာပဲရှိပါတယ်စိုက်တာကိုရွေးပြီးအသုံးပြုနိုင်ပါတယ်ကြာလာတဲ့ box ထဲကနေပြီးတော့ကိုလိုအပ်တဲ့ tab လေးတွေကိုရွေးပြီးပြင်နိုင်ပါတယ်ဒါဆိုရင်တော့ border tab လေးကိုနှိမ့်လိုက်ပါ line တားချင်တာပတ်လည် line တွေတားချင်တာဖြစ်တဲ့အတွက် outline ကိုတစ်ချက်နှိမ့်လိုက်ပါ inside ကိုနှိမ့်မယ်ဆိုရင်တော့ down line အလျား line line တွေကို down line line တွေကိုအလယ် line တွေအားလုံးတားသွားပေးပါမယ်အခုတားချင်တာ down line line ဖြစ်တဲ့အတွက် inside ကိုမသုံးတော့ပါဘူးဒီ preview ရုပ်ပုံလေးထဲကအလယ် line တားချင်ပါတယ်ဒါကတော့ဘယ်ပါဒါကတော့ညာပါအလယ် line ဆိုတော့ဒီအလယ် line အလယ် down line line လေးကိုရွှေ့လိုက်ပါokay နှိပ်လိုက်တဲ့အခါကျလို့ရှိရင်တော့အလယ်လိုင်းလေးတွေတားသွားပေးတာတွေ့ရပါမယ် print preview တစ်ခေါက်လောက်ထပ်ကြည့်ကြည့်ပါ file နဲ့ print မှာဇယားလေးရတော့ပုံစံတူလာပါပြီဒီနေရာလေးတွေကိုလိုင်းတားဖို့ကြံပါသေးတယ်အဲ့ဒါကြောင့်ဒီပိုင်းလေးကို selection မှတ်ထားပါဒီဘက်ခြံကိုပြန်ကြည့်ကြည့်ရအောင်နော်လိုင်းလေးတွေတားထားပါတယ် border dialog box တွေဝင်လိုက်ပါ outline inside နှိပ်လိုက်ပါအဲ့ဆိုရင်တော့ line အားလုံးတားသွားပေးတာတွေ့ရပါမယ်။နောက်ထပ်တစ်ခုကိုထပ်တားချင်ပါတယ်။ notes လို့ရေးထားတဲ့နေရာပါ။သူ့ကိုရောကိုတားချင်တဲ့လောက်ကို selection မှတ်လိုက်ပါ။မှတ်လို့ပြီးသွားရင်တော့ dialog box တဲမဝင်ချင်ဘူးဆိုရင်ဒီထဲမှာလည်းရုပ်ပုံလေးရှိပါတယ်။ all border တို့ outside border တို့ပါ။အခုတားချင်တာက all border မဟုတ်ပါဘူး။ outside ပါ။အပြင်ဘက်တွေပဲတားချင်ပါတယ်။ outside border ကိုနှိမ့်လိုက်တဲ့ခါကျရင်အပြင်ဘက်တွေကို line တားပေးသွားတာတွေ့ရပါမယ်။print preview ကြည့်ကြည့်ပါ fine print ပုံစံအားလုံးတော့တူသွားပါပြီ back ကိုတစ်ချက်ပြန်နှိပ်လိုက်ပါအားလုံးပြင်ပြီးသွားပြီဆိုရင်တော့ဒီဇယားကွက်လေးကိုဘာလုပ်လို့ရပြီလဲဆိုတော့ color ရောင်လေးတွေထည့်တာနဲ့ pattern ထည့်တာလေးကိုပြောပြပါမယ် color ရောင်လေးချဲ့ခြင်းနဲ့ဆိုလို့ရှိရင်ချဲ့မဲ့နေရာလေးတွေကိုဆက်လက်မှတ်ပါ border dialog box ကိုခေါ်တယ်မှာအဲ့ထဲမှာ fill tab လေးကိုရွေးလိုက်ပါ fill tab ထဲမှာဆိုလို့ရှိရင် cell color လေးတွေထည့်ဖို့အတွက် color ရောင်လေးတွေပေးထားပါတယ်စိုက်တဲ့ color တစ်ရောင်ကိုရွေးပြီးတော့ထည့်လို့ရပါတယ်တကယ်မို့ color အရောင်တစ်ခုထပ်ပို့ပြီးထည့်ခြင်းနဲ့ဆိုရင်တော့ fill effect ကိုသုံးပြီးတော့ထည့်လို့ရပါတယ် face effect မှာဆိုရင် color နှစ်ရောင်ဆက်ပြီးတော့အရောင်ထည့်လို့ရပါတယ် color 1မှာကိုဘယ်အရောင်ထည့်ခြင်းလဲထည့်ခြင်းတဲ့ color အရောင်လေးကိုရွေးချယ်လိုက်ပါcolor 2မှာလည်းနောက်ထပ်အရောင်တစ်ရောင်ကိုရွေးချယ်လိုက်ပါအရောင်တို့လေးနှစ်ရောင်ရွေးလိုက်ပါပြီပြီးရင်တော့ shading style ရှိပါတယ် horizontal ဆိုတာကအလျားလိုက် line ပြေးနေတဲ့ပုံစံလေးပါ vertical diagonal ကြိုက်တာရွေးလို့ရပါတယ်ကိုလိုချင်တဲ့ line design ကိုရွေးပြီးတော့ okay နှိပ်လိုက်ပါနောက်ထပ် okay ထပ်နှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်တော့ color အရောင်လေးကိုဆက်ပြီးထည့်သွားပေးတာတွေ့ရပါမယ်နောက်တစ်ခုထပ်ပြင်ကြည့်အောင် selection မှတ်ထားပါ
ဘောရာတိုင်းတော့ box တဲ့ပြန်ဝင်ပါ free ထဲမှာပဲ pattern ထည့်ချင်ပါတယ်အရင်ဆုံး pattern design ကိုရွေးကြည့်ချင်ပါတယ် pattern style နေရာမှာ line စင်းလေးတွေအဆက်ပြောက်လေးတွေရွေးချယ်လို့ရပါတယ် line စင်းတစ်ခုကိုရွေးလိုက်ပါမယ်ရွေးပြီးသွားရင်တော့ pattern နဲ့တက်ဆိုင်တဲ့ color ကိုအပေါ်ဘက်က pattern color မှာပြင်လို့ရပါတယ်ဒါဆိုရင်တော့အဝါရောင်လေးလိမ္မော်ရောင်လေးရွေးလိုက်ပါမယ် okay နှိပ်ကြည့်ပါဒါကတော့ pattern ထည့်လိုက်ခြင်းပဲဖြစ်ပါတယ်ဒါဆိုရင်တော့ကိုဘသာကိုလိုအပ်သလိုဘောက်ချဒီဇိုင်းတွေကိုအားလုံးဖန်တီးတက်ပြီးလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်